ခေတ်သစ်ပြုံမီအစီအစဉ်အနေဖြစ်လဲကြိုဆိုပါရစေ။ဒါရိုက်ထုတ်လွှင့်တင်ဆက်ပေးနေပါ။အခုဆိုရင်တော့ခေတ်သစ်ပြုံမီအစီအစဉ်ကိုဖိတ်ခေါ်ထားတဲ့ဆရာအောင်ကျော်ဆန်းနေရမယ်ဆိုတော့ဒီကနေ့ရဲ့အကြောင်းအရာလေးပါ။ဒါပါလဲဆိုတော့အင်တာဗျူးဖြစ်ဆိုတဲ့အခါမှာလိုအပ်တဲ့အကြောင်းအရာလေးတွေစောင့်ရရှာရအချက်လက်တွေကိုဆရာနေပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်။ဆရာမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့။ကျွန်တော်အဆုံးအနေနဲ့ပဲဆရာနဲ့ဒါခေတ်သစ်ပြုံမီပရိသတ်တွေနဲ့ပေါ့နော်ပထမတစ်ခါတော့ဆိုရင်လည်းဆရာဗဟုသုတရဲ့လူငယ်ရွယ်ချက်အများကြီးကိုတကယ်ကိုပြီးခဲ့ပါတယ်။အခုတစ်ခါမှဆိုရင်လည်းဒါလူငယ်ရွယ်အတွက်ပဲဥတီမယ်လို့တော့ပြောလို့ရပါတယ်။ဘာဖြစ်လဲဆိုတော့ဒါအင်တာဗျူးဖြေဆိုရမယ့်အခါမှာဆောင်ရွက်ဆောင်ရွက်အကြောင်းအရာတွေမပြောခင်မှာပေါ့နော်။အခုအသိချင်တာကပထမအဆုံးအနေနဲ့ကိုကကြိုတင်ပြင်ဆင်ရတော့မယ်။အဲ့တော့ကြိုတင်ပြင်ဆင်ရတဲ့အခါမှာဘာတွေလိုအပ်မလဲ။ကြိုတင်ပြင်ဆင်မှုအပိုင်းလေးကိုပထမအဆုံးအနေနဲ့သိချင်ပါရှင့်။အဓိကကတော့ကျွန်တော်တို့ဟိုအကြီးအကျယ်ဆိုနှစ်ပိုင်းခွဲရပေါ့လေ။ Career Planning နဲ့ Job Hunting ပေါ့။ဒီအလုပ်အကန့်ရှာဖွေတဲ့အခါမှာပညာရှင်တွေသတ်မှတ်ပေးတာပေါ့ Okay. Career planning လဲလိုတယ် Career planning လေးကိုတကယ်အလုပ်လုပ်မဲ့နေပင်နဲ့ပတ်သက်လို့စနစ်တကျပြင်ဆင်တာလေးတွေပြင်ဆင်နိုင်မှဒီကုနာ job hunting လုပ်တဲ့အခါဒီ interview တွေလုပ်တဲ့အခါအဆင်ပြေနိုင်မယ်ပေါ့ Okay. Career planning ကိုကျွန်တော်အတူချုပ်လေးအချက်၅ချက်နဲ့ကျွန်တော်တို့ဆုံးဖြတ်တယ် Okay. တစ်ချက်ကတော့ဟို prepare yourself ပေါ့ဟိုစနစ်တကျပြင်ဆင်မှာကိုတွေ့ကြုံတဲ့အလုပ်ကလေးကိုခီးသွားဟန်လွဲလျှောက်တာမျိုးမဟုတ်ဘူးပေါ့။နံပါတ်1ကတော့နည်းနည်းကို serious လေးထားပါပေါ့။ဟုတ်ကဲ့ဗျ။ဟုတ်။နံပါတ်2ကတော့တကယ်လို့ပြင်ဆင်ဖို့အချိန်ရပြီဆိုရင်ကို know yourself ပေါ့။ကျွန်တော်တို့ခေါ်ရပြီးခဲ့တဲ့တစ်ခေါက်ကပြောရတဲ့ထဲမှာလည်းအကြမ်းမြင့်လေးတော့ပါတယ်ပေါ့။ self awareness လို့ခေါ်ရပေါ့။ကိုလှုပ်တစ်ခုကိုမလျှောက်ခင်မပြင်ခင်မှာကိုယ့်ရဲ့အားနည်းချက်အားသာချက်လေးတွေသိထားရင်ပိုကောင်းတယ်။ကိုလျှောက်မဲ့အလုပ်ကလူတွေနဲ့ပြောဆိုဆက်ဆံရတာလားဒါမှမဟုတ်ခီးသွားလုပ်ငန်းတွေနဲ့ပတ်သက်တာမျိုးလားအတွက်ချက်တွေနဲ့ပတ်သက်တာမျိုးလားပေါ့နော်အဲ့ဒါလေးကိုလည်းသူတို့ကိုယ့်ကိုယ်သိပါအဲ့လိုသိမှပဲကိုကဒီ CV တွေပြင်တာ interview တွေပြင်တာမှပိုကောင်းမယ်ပေါ့တတိယကတော့နည်းနည်းလေးပိုအရေးကြီးတယ်ပေါ့အဲ့ဒီ career plan စလုပ်တာကိုသူတို့အားပေးတယ်ဟုတ်ကဲ့ညာသွားဖြစ်တော့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့လူငယ်တွေကဒီ career planning ကိုသိပ်မရင်းနေဘူးသူတို့ရဲ့ပညာရေးကလည်းအရန်ကြီးပတ်ဝန်းကျင်ကဒီ seriously မကောင်းခဲ့တော့သူတို့ရတဲ့ဘွယ်လေးတွေနဲ့အစဉ်ပြေတဲ့အလုပ်လေးတွေသူတို့ခင်ဗျာရှောက်ကြရတယ်ပေါ့နော်လုပ်တစ်ခုလိုချင်ပြီဆိုရင်လည်းဟာဒီအလုပ်လေးတွေအတွက်သူတို့လိုချင်တယ်ဒါအာရဝန်သားနဲ့ရှောက်ကြရတယ်တကယ်တော့သူတို့မှပြင်ဆင်ချိန်မရှိဘူးပေါ့နော်ဒါပေမဲ့အခုနောက်ပိုင်းတအားပြောင်းလာတယ်ဟုတ်ကဲ့ကဘာမှာလေခုနညီမတို့တင်ပြသွားတဲ့သတင်းလေးထဲမှာဆိုရင်စိတ်ဝင်စားဖို့ကောင်းတယ် e-commerce ဖြစ်လာတယ်ကဘာမှာဒီ amazon.com ကြောင့်ဒီ Walmart လိုမျိုးဆိုင်ကြီးတွေကတဖြည်းဖြည်းပြုတ်လာတယ်အဲ့တော့ Walmart မှာအလုပ်လုပ်တဲ့သူတွေက career change ဖို့သူတို့ပြင်ရတော့တယ်အရင် Walmart ကဒါကဘာမှာတကယ်အကြီးဆုံးအကောင်းဆုံးပဲ Walmart မှာလုပ်တစ်ခုရပြီဆိုရင်လည်းလူငယ်တွေအတွက်အမှတ်ခံချက်ရှိတယ်ဒါပေမဲ့ဒီ Amazon က online ကရောင်းဝယ်တဲ့စနစ်ကထွန်းကားလာတော့ပြောင်းလာတယ်ဒါတောင်တဲ့တိုးတက်ဖွံ့ဖြိုးတဲ့နိုင်ငံတွေမှာပေါ့နော်ကျွန်တော်တို့ဘက်ကလည်းရိုက်ခတ်မှုတွေရှိတယ်အထူးသဖြင့်တော့လူငယ်တွေအလုပ်လုပ်တဲ့ area နယ်ပယ်မှာနီးပညာတွေကအရင်အစားထိုးဝင်ရောက်လာတယ်အဲ့ဒါကြောင့်မလို့ခါတိုင်းလိုမျိုးကိုကငါတော့ငါတော်တယ်ဘွဲတစ်ခုရထားတယ်ဆိုတာမျိုးမလုံလောက်ဘူးကိုလှုပ်တဲ့အလုံနဲ့ခင်းနဲ့ရင်မောင်းတမ်းပြီးလှုပ်နိုင်အောင်ပြင်ဆင်မှုမျိုးတွေလုပ်ကြရတယ်ပေါ့နော်နောက်ပြီးတော့ career planning ကိုလည်းတကယ်ပညာရှင်တွေအစိုးရတော့9နှစ်လောက်ပြင်ဆင်ကြရတယ်ပေါ့နော်ပြီးတော့တခါတလေကိုရောက်နေတဲ့နေရာကတခါလေနောက်တစ်ဆင့်ကိုသွားမယ်ဆိုရင်လည်းဘလူပညာရေးတွေထပ်ပြီးဖြည့်ဆည်းဖို့လိုတယ်ပေါ့နော်နံပါတ်4ကကြတော့account ထဲပေါ်ပါပေါ့တခါတလေမြန်မာပြည်မှာရှိတဲ့လူငယ်လေးတွေကျွန်တော်တွေ့ရတာလေးအားနည်းချက်တစ်ခုကစိတ်ကူးစိတ်တန်းလေးတွေကောင်းတယ်ပြင်တယ်ဒါပေမဲ့သူကတစ်နှစ်ပြင်လို့မပြီးဘူးနှစ်နှစ်ပြင်လို့မပြီးဘူးအင်္ဂလိပ်စာသင်တန်းလေးတွေဆိုလဲသူတို့အရှိကြီးတက်ကြတယ် season level 3လေးတွေသူတို့တက်မယ်ဒါပေမဲ့သူတို့ account ထဲမဖော်ပြကြသေးဘူးပေါ့နော်ကို plan လုပ်ထားတာကို execute လုပ်ရမယ်ပေါ့သူတို့ account ထဲပေါ်ရမယ်ပေါ့နော်စပြီးတော့ဒီလုပ်ငန်းတစ်ခုကိုလုပ်တော့မယ် main client နဲ့ပတ်သက်လို့ရှိရင်လည်း fashion design လိုမျိုးတွေသူစိတ်ဝင်စားရင်လည်းစပြီးသင်တန်းတွေအများကြီးတက်နေဦးနဲ့မပြီးဘူးသူတို့ excuse လုပ်ပေါ့နော်နံပါတ်4ကကြတော့ဒီကိုယ့်ရဲ့ process နဲ့ပတ်သက်တဲ့ career မှာဟုတ်ပြီငါတော့အလုပ်တစ်ခုတည်းကိုရောက်နေပြီဒီလောက်ကငါအတွက်ရရှိကောင်းလားအဆင်ပြေလားမပြေဘူးလားပေါ့နော်ပြန်ပြီးတော့ review လုပ်ပါဘူးအဲ့လိုလေးပြောကြတယ်ဟုတ်ကဲ့အဲ့ဒါပြီးရင်တော့ကျွန်တော်တို့ job hunting ပေါ့ job hunting မှာတော့ဒီနေ့ပြောမယ့်အချက်နှစ်ချက်ပါမယ်ဒီ interview ပေါ့နော် interview လုပ်တဲ့အခါလေးလေတကယ်တော့ကျွန်တော်ကတော့ဒီ human resource HR ကျွမ်းကျင်သူတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ရဲ့ဒီနိုင်ငံခြားမှာလုပ်တဲ့လုပ်တွေ့ကြုံလေးတစ်ခုမှာတော့ဒီ business development executive မှာနိုင်ငံခြား company ကြီးတွေကိုသူတို့ရဲ့တာဝန်ရှိတဲ့ HR ရာအင်တာမဗျူးခင်ကျွန်တော်တို့ကုမ္ပဏီလေးကအရင်ဒီအရှိတောင်အရှာအလုံးပေါ့နော်အဲ့ဒါတွေကိုကျွန်တော် first interview လုပ်ခဲ့တဲ့တွေ့ကြုံလေးကျွန်တော်မှာတနည်းနည်းလောက်ရှိတယ်အဲ့တော့အဲဒီကလည်းမြန်မာနိုင်ငံကလေးတွေကိုနိုင်ငံခြားမှာလုပ်ရစီခြင်းနဲ့ရည်ရွယ်ချက်နဲ့အလုပ်တစ်ခုပေါ်တိုင်းကျွန်တော်မြန်မာကိုအရင်လိုက်ရှာတယ်ရှာတော့ခုနပြောလို့ပေါ့ဗာလေးတွေတော့တွေ့လဲဆိုတော့သူတို့ပညာရေးနဲ့လှုပ်ချင်တာလေးနဲ့မညီဘူး CV ပြင်ထားတာလေးတွေကလည်း
တကယ်ကိုပဲနိုင်ငံခြားမှာအလုပ်လျှောက်တာကိုပဲသူက curriculum vitae ပေါ့ CV ပေါ့ father name mother name မှတ်ပုံတင်နံပါတ်တို့ပါတော့ပေါ့နော်အဲ့လိုလေးတွေပဲရိုးရာထဲမှာဖြစ်နေတော့ပေါ့အဲ့တော့ဒီနေ့လဲအချိန်ရရင်ကျွန်တော်က CV ပြင်တာလေးမှာသတိထားမယ့်အချက်တချို့ကျွန်တော်ပြောချင်တယ်ပြီးတော့မှကျွန်တော်တို့က interview ပေါ့ဒီ interview ကြီးကိုမသွားခင်မှာဒီ CV ပြင်တာကအရေးကြီးတယ်ကျွန်တော်တို့ခေါ်တာတော့ဒါ first impression ပေါ့လူမမြင်ရသေးဘူး CV ပုံမှာဘာမှမတည်ရသေးဘူးဆိုတော့ဒီကောင်အရင်တွေ့ရတာဟုတ်ပါတယ်တကယ်လက်တွေ့ကြတော့လေထူးဆန်းတဲ့အချက်တစ်ခုကတကယ်အလုရှာတဲ့ဒီ recruiter တွေခေါ်တာပေါ့သူ HR manager တွေက CV design ကို5စက္ကန့်နဲ့ပုံမကြည့်ဘူးတဲ့ဟုတ်ကဲ့ဆရာအဲ့ဒီမှာလဲကျွန်တော် research လေးတွေအဲ့ဒီ company မှာလုပ်ခဲ့တဲ့ဟိုကကျွန်တော်တို့ကို HR ဘက်ကတင်ပြီးထားတဲ့ဟာလေးတွေစိတ်ဝင်စားဖို့ကောင်းတယ်ဟုတ်ကဲ့ eye contact blue ဖြည့်ရမယ် CV မှာဓာတ်ပုံကတ်တင်လားမကတ်တင်ဘူးလားကိုယ့်ရဲ့ရည်ချင်းတွေဘာဖော်ပြရမလဲပေါ့เนาะအဲ့တော့မြန်မာဘက်မှာတော့တချို့လူအပ်ချက်လေးရှိတာကကလေးတွေက hobby ပေါ့ဝါသနာဆိုရင်သူတို့ကအမြဲတမ်းလူတိုင်းလူလူကဘာလေးဖြစ်လဲဆိုတော့စာဖတ်ဝါသနာပါတယ်ဟုတ်ရေကူးဝါသနာပါတယ် listen to music ပေါ့နော်တပုံသေးဖြစ်နေတယ်ပေါ့ဟုတ်နောက်နိုင်ငံလူတွေအတွက်တကယ်အလောက်ကန်ကြီးတွေ view ရမယ်ဆိုရင်သူတို့ကတိတယ်သူတို့ကတကယ်ကိုပဲဟို psychologically train လုပ်ထားတဲ့လူတွေဆိုတော့လူပေါင်းများစွာကို interview တဲ့လူတွေဆိုတော့လူတစ်ယောက်ထိုင်လိုက်တာနဲ့ကျွန်တော်တို့ဒီ interview လုပ်တဲ့အခါမှာ body gestures တွေပေါ့နော် body position တွေဘယ်လိုထိုင်နေလက်ကိုရှက်ထိုင်တာလားပေါ့အဲ့လိုမျိုးလက်ပိုက်ထိုင်တဲ့လူတွေရဲ့60ရာခိုင်နှုန်းလောက်ကအလုံးမရဘူးတဲ့ဟုတ်ကဲ့ဟုတ်ကဲ့ okay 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 အဲ့လိုမျိုးတွေပေါ့နော်နောက်ပြီးတော့ဟိုအရန်ကြီးပဲ challenge positions လည်းမဟုတ်ကြဘူး two handle လည်းမဟုတ်ကြဘူးပေါ့နော်ဝယ်စားဆိုတာဒါလေးတွေလည်းကျွန်တော်ဟိုအချိန်အတော့လေးစူးစမ်းပြီးကျွန်တော်ပြောချင်ပါတယ်အဲ့တော့နှစ်ပိုင်းမှာအဓိကတော့ career planning ကိုမြန်မာပြည်ကလူငယ်တွေအတွက်အကြံပေးခြင်းတယ် career planning မှာတော့ကျွန်တော်တို့ဒီနေ့ဆွေးနွေးရင်နှစ်ပိုင်းရှိမယ်တစ်ပိုင်းကတော့အခုမှအလုပ်ဆရှာတဲ့လူငယ်တွေအတွက်ကတော့အသေးစိတ်လေးတွေသူတို့ခင်ဗျာမသိတာတွေအများကြီးရှိတယ်ခင်ဗျာပြောတဲ့ CV ကိုမပြင်တတ်ဘူးဆိုလဲ internet မှာအများကြီးရှိပါတယ်ဟုတ်ကဲ့ how to prepare good resumes CV ဆိုရင်သူတို့ဒါလေးတွေလည်းသူတို့အတူယူလို့ရတယ်နောက်တစ်ဆင့်ကတော့ middle management ကိုရောက်လာပြီးတော့နောက်တစ်ဆင့်ကိုသွားခြင်းတဲ့လူတွေအတွက်ကြတော့လည်းတတိထားအမယ်ချက်တွေရှိတယ်ပေါ့နော်အဲ့ဒါလေးမျှအောင်ရယ်အဲ့ဒါပြီးတော့မှကျွန်တော် job hunting ပေါ့ job hunting ကြရင်ဘယ်လိုရှာရမလဲဇွန်းနှဘဲနဲ့ရှာရမလဲ CV တင်ပြီးရင်လည်းဒီတိုင်းထားလို့မရဘူးကွာ follow up လုပ်ရမှာပေါ့နော်အဲ့ဒါလေးတွေတော့ဟိုညီမတို့မေးလာလေးတွေရယ်ကျွန်တော်တို့မေးလာတွေလည်းရှင်စူးစမ်းပြီးတင်ပြသွားပေးဖို့အစီအစဉ်ရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုဆရာပြောရအောင်ဆိုရင်ပြင်ဆင်စရာတွေကတော့အများကြီးပဲပေါ့နော်အခုဟိုလူငယ်တွေကကြတော့ဟိုလူငယ်ပိုင်းမှာဆိုရင်ပေါ့ဘွဲရပြီဆိုရင်ဘွဲတစ်ခုရပြီဆိုရင်အဓိကတော့အဲ့ဘွဲနဲ့ကိုက်ညီတဲ့အလုပ်ကိုရှာကြတာညာတယ်အဲ့ရှာပေမဲ့လည်းတဖြည်းဖြည်းနဲ့ဝေဝါးလာပြီးတော့ဟိုဒီလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ပေါ့နော်ခေါ်ဆောင်မှုတွေမှာဆိုရင်လည်းတို့ရှောင်ရင်းရှောင်ရင်းနဲ့တစ်ခါတည်းကြရင်လည်းကိုယ်ဘွဲဟိုနဲ့မကိုက်မကိုက်လုပ်ငန်းကိုတွားပြီးတော့ဝင်မိတာမျိုးကြီးလည်းရှိတယ်ပေါ့အဲ့လိုမျိုးဒီဂျားကာလာဆရာအဲ့ဂျားကာလာမှာလူငယ်အနေနဲ့တအားအခက်တွေ့နေတယ်ဆရာအဲ့လိုအခက်တွေ့မှုဆရာဘယ်လိုဖြေရှင်းတင်လဲဆိုတာလေးမြန်မာလေးပြေးပါအောင်ဆရာလူငယ်တယောက်လှုပ်ရှားတဲ့အခါမှာကျွန်တော်တို့ဒီစိတ်ပညာရှင်ပိုင်းဆိုင်ရာပေါ့နော် psychologist တွေကတော်တော်လေးအရေးကြီးပါတယ်ကျွန်တော်တို့ကတော့ career psychologist education psychologist ခေါ်ရပေါ့ career psychologist တွေကဘာလုပ်လဲဆိုတော့လူငယ်တယောက်လှုပ်မရှားခင်မှာကျွန်တော် aptitude test တွေပါလေးစစ်ကြတယ် aptitude test ကအဲ့ test လေးတွေဖြေလိုက်ရင်ကိုကဘယ်ဟာတွေကိုပို့ပြီးလှုပ်ချင်တာလဲလှုပ်နိုင်တာလဲအာသန်တာလဲပေါ့နော်သူကအဲ့လိုလေးလှုပ်ကြတယ်အဲ့ဒီ psychologist တွေအဓိကဟိုဒီပိတ်လုံနေတဲ့ငင်းခုန်နေတဲ့အချက်နှစ်ချက်ရှိတယ်ကျွန်တော်တို့ကလည်းကလေးတွေနဲ့လူငယ်တွေပေါ်မှာကြည့်ပြီးအကြံပေးတယ်ပေါ့တစ်ချက်ကတော့ဘာလဲဆိုတော့တစ်ကလေးအောင်မိုးဝင်ခိုးတယ်လို့ပဲဟုတ်သူတို့ရဲ့ career အစမှာရတဲ့အလုပ်တစ်ခုကိုရင်လုပ်ပါဟုတ်ကဲ့သူတပြည့်ဥမာကျွန်တော်တို့အခုမြန်မာနိုင်ငံမှာဆိုလဲနိုင်ငံခြားဥပညာသွားတင်ကြပြီနိုင်ငံခြားပညာသင်ပြီးပြန်လာတဲ့လူငယ်တွေမှာဖြစ်တဲ့အခက်အခဲတစ်ခုကကျွန်တော်တို့ဥမာပညာသင်လာတဲ့အတွက်ဒီဘက်မှာလှုပ်ရှားတဲ့ခါကြရင်လေတောင်းတောင်းလှုပ်တော့သူမလှုပ်ချင်ဘူးဟုတ်ကဲ့ promotion လေးကြီးမယ်လာစားလေးကြီးမယ်ဟုတ်ပါဘူးကလေးမှန်တယ်ပေါ့ဒါပေမဲ့တစ်ဖက်ကလည်းအဲ့လိုရွေးနေရင်းနဲ့မရမှလည်းဆိုရဲပါဘူး။အဲ့တော့တစ်ဖက်ကဒီစိတ်ပညာရှင်တွေ career psychologist တွေရှင်းပြတဲ့အချက်တစ်ခုကတချို့ကတော့ဘာလို့သဘောတူလဲဆိုတော့ရတဲ့အလုပ်တစ်ကလေးမိုးခွန်းတယ်လို့ဝင်လှုပ်လိုက်ပါ။ဟုတ်ကဲ့။ဆိုရင်လည်းသူတွေပြောတာကအဲ့ဒီအလုပ်ကိုဝင်လှုပ်လိုက်ရင်းနဲ့ဒီအလုပ်ကကိုယ့်ရဲ့တကယ်လှုပ်ချင်တဲ့ဟာမဟုတ်ဘဲနဲ့အဲ့ထဲမှာပဲမျောသွားမှာမျောသွားဆိုတာမျိုးဆိုတယ်။ဒါကြောင့်မလို့ awareness လေးတစ်ခုတော့ထားပါ။ဟုတ်ကဲ့။ကျွန်တော်မှတ်မိတယ်ဟိုပြီးခဲ့တဲ့တစ်ခေါက်ကဟိုတက္ဆီသမားလေးတယောက်ကျွန်တော်တို့ဖုံးဆက်တယ်လို့ပေါ့။ဟုတ်ကဲ့။သူကဖုံးဆိုင်ဖွင့်ရမလား?တက္ဆီလိုရမလားဆိုတော့သူအကြောင်းရောင်းရောင်းဖုံးဆိုင်မဖွင့်လို့တက္ဆီကိုပတ်ဆိုင်ရလို့မောင်းနေဆိုရင်တောင်းကျွန်တော်တို့ဆိုရင်တသက်လုံးအဲ့ဒီမှာဒါလေးကတော့ပတ်ဆိုင်ရတယ်လွယ်တယ်လို့ညှောသွားမှာဆိုတော့အဲ့တော့သူစိတ်ကလေးကတိနေရမယ်ဒါငါတော့ယာယီလောက်တာဒါငါပတ်ဆိုင်ရှာနေနဲ့
ခတယာယီကိစ္စကိုဖြည့်ရှင်းနဲ့ငါနောက်ပိုင်းအဆင့်ကျိုးသားမယ်ပေါ့နော်အဲ့လိုပေါ့အဲ့တော့တက္ကလုံမိုးဝင်ခွေသလိုအရင်ဆုံးရရအလုပ်ကိုစလုပ်ပါပြီးတော့မှကိုယ်နဲ့တကယ်ကြိုက်တဲ့ positions ကို step by step သွားပါသူ့ရဲ့အားသာချက်ကကြတော့လူငယ်တယောက်လုပ်ငန်းခွင်တစ်ခုတည်းကိုဝင်လာတာနဲ့သူ့မှာပတ်ဝန်းကျင်ရှိလာတယ်ရှိလာတဲ့အတွက်သူ့မှာအဆက်အသွယ်တွေပိုများလာတဲ့အတွက်နောက်တစ်ခုကိုသွားရတာသူ့အတွက်ပိုအဆင်ပြေလာတယ်နောက်တစ်ခုအဲ့ဒီလုပ်ငန်းကပေးတဲ့အတွေ့အကြုံပေါ့ feedback တွေအရာကိုကဒီလုပ်ငန်းနဲ့ဒီအလုပ်နဲ့တင့်တော်သလားမတင့်တော်သလားသူတို့ပိုပြင်ဆင်ချိန်ရမယ်စဉ်းစားချိန်ရမယ်အကြောင်းအရာတစ်ခုပေါ့နောက်ညီမမေးတဲ့မိကုန်းတစ်ခုကနောက်တစ်ခုကကြတော့တကယ် well plan ပေါ့တချို့ career တွေကတော့ well plan လောက်ကမယ်ဥပမာတမီးလေးတယောက်ဒီ nursing နဲ့ပတ်သက်လို့ဟာမျိုးကိုသူလုပ်မယ်ဆိုရင်ကြတော့ခိုးရောင်ရောင်ဒီရောင်ရောင်လိုက်လို့မရတော့ဘူး nursing နဲ့ပတ်သက်တဲ့ degree သူရိုးရမယ် diploma လောက်ကမယ်ပြီးတော့မှဒီဟာကိုပဲသူစဉ်ဆက်မှတ်ပြအာရုံထားပြီးတော့ဒီအလုပ်ကိုလုပ်အောင်သူကဒီ nursing diploma ရတဲ့ကလေးတယောက်က hotel မှာတော့ခဏငါဒီ reception ဝင်လုပ်မယ်လို့စဉ်းစားလို့မရဘူးပေါ့เนาะအဲ့တော့နောက်ပိုင်းမှာလဲဒီ nursing နဲ့ပတ်သက်လို့ကြုံရင်ကျွန်တော်ပြောချင်တာတစ်ခုကအခုလူငယ်တွေဖြစ်တဲ့ပြဿနာတစ်ခုကဟုတ်ပြီခုနညီမပြောတော်တာရှိတယ်တက္ကသိုလ်တစ်ခုကငါဘွဲရတယ်ဘွဲရရများသောအားဖြင့် skills ကိုမပြီးကြဘူးညီမတကယ်တော့လေဘွဲရပြီးရင်အလုပ်ငန်းခွင်ထဲဝင်တဲ့ skills ကိုသူကပြန်ပြီး train ယူရတယ်ဒါကြောင့်မလို့ဒီနောက်ပိုင်းကဘာမှာလဲတက္ကသိုလ်တွေကအကြောင်းသားတွေကို internship တွေပါတယ်လုပ်ပေးတယ်အဲ့တော့တက္ကသိုလ်ပြီးတဲ့ပညာနဲ့လက်တွေ့နဲ့သွားတာပေါ့ဟုတ်ကဲ့အဲ့ဒီမှာ nebel မှာလူငယ်တွေနှစ်မျိုးအငင်းခုံပြူကြတယ်တစ်ခုကဘွဲရအရေးကြီးဘူးတစ်ခုကဘွဲရအရေးကြီးတယ်ပေါ့နော်အခုတကယ်တက်ဖို့အရေးကြီးတယ်ပေါ့အဲ့တော့ကျွန်တော်ရည်ရွယ်ချက်ကတော့တချို့သောအလုတ်ကင်တွေကတော့ဘွယ်လေးအရေးကြီးတယ်တက်ဖို့လည်းအရေးကြီးတယ်ကျွန်တော်ကတော့ပြောတယ် nursing လိုဟာမျိုးပေါ့ nursing လိုဟာမျိုးကြတော့ညီမရဲ့တက်နေုံနဲ့မပြည့်ဘူးသူနာပြု diploma ရှိမှ register လုပ်ထားမှာပေါ့တချို့သောလုပ်ငန်းတွေကကြတော့ဟိုအလုတ်ရှင်ဘက်ကဒီ interview တဲ့သူတယောက်ကကျွမ်းကျင်မှုကိုအတိမတ်ပြုတ်တယ်ဆိုရင်ကိုပဲလုံးလုံးလို့ရတာလေးရှိတယ်တကယ်လို့အစင်းကိုင်းလုံးလုံးတယ်မယ်ဆိုရင်လည်းယာယီဝင်လုတာကတော့ကောင်းတယ်တကယ်တမ်းသူက chief accountant လို့မျိုးအစစ်မြင့်မြင့်ကိုသွားမယ်ဆိုရင်တော့သက်ဆိုင်ရာပညာကြီးနဲ့ပတ်သက်လို့ရှိဖို့လိုတယ်ပေါ့နော်အဲ့တော့ပြန်ချုံလိုက်ရရင်နှစ်ချက်တစ်ချက်ကတော့လုတ်ကင်ချင်းဒီပေါ်မှာမူတည်ပြီးတော့အရင်ဆုံးရရလုတ်တစ်ခုကိုဝင်လို့တဖြည်းဖြည်းနဲ့ကိုယ့်ရဲ့ career ကိုကောင်းတဲ့ကောင်းအောင်မြင့်တဲ့မြင့်အောင်ကြိုးစားသွားတချို့ရဲ့လုတ်တီအတွက်ကတော့တည်တည်ချာချာပြင်ဆင်ပြီးတော့မှပဲအဲ့ဒီ level ကိုဝင်ဖို့လိုတယ်ပေါ့နော်ဟုတ်ကဲ့အော်နောက်က confident အပိုင်းပေါ့နော်အဲ့တော့မင်းများအလုပ်အတွက်ပြင်ဆင်ပြီးသွားလို့ရှိရင်တကယ်အလုပ်ရှင်တွေကမေးခွန်းတစ်ခုမေးတဲ့အခါမှာသူတို့အနေနဲ့ပြန်ဖြေဖို့နည်းနည်းဝေဝါရယ်ပေါ့နော်အဲ့ဒါဆိုတော့အလုပ်ကမင်းကိုဘာကြောင့်မလို့ငါအလုပ်ခံရမလဲပေါ့နော်အဲ့လိုမေးလိုက်တဲ့အခါကျကိုကိုတိုင်ကဟိုဒီလိုကြီးဟိုကိုယ့်ကိုပြန်ပြောရမယ်ဆိုတာမျိုးတချို့မမှန်းထားရှိတဲ့ပထမအချိန်ပေါ့နော်အဲ့ဒီလိုမျိုးမေးခွန်းမေးလာခဲ့ရင်ကိုကဘယ်လိုပြန်ဖြေမလဲနောက်ပြန်တော့တချို့ကကြတော့ confident လည်းအရေးကြီးရောတချို့ကတော်မင်းများတတ်ထားလည်းရှိရယ်ဒါပေမဲ့အဲ့ဒီလိုနဲ့မျက်နှာချင်းဆိုင်တွေ့လိုက် confident မရှိတော့ဘူးဆိုတော့တချို့ကပုံနေရရှိရယ်အဲ့ confident level ကဘယ်လိုမျိုးထိန်းထားဖို့လုပ်လဲဒါနဲ့ပတ်သက်လို့လည်းအချက်နှစ်ချက်ပေါ့ကျွန်တော်ကိုယ်တိုင်လည်းတွေ့ကြုံဘူးတယ်ဒီမိကွန်းကလည်းအင်မတန်ကောင်းတဲ့မိကွန်းနဲ့အထူးသဖြင့်မြန်မာလူငယ်တွေအတွက်ဟိုအခက်အခဲဖြစ်တတ်တဲ့မိကွန်းပေါ့နော်အင်တာဗျူးလုပ်တယ်ဆိုရင်မြန်မာလူငယ်တွေမှာများသောအားဖြင့်ကသူကတောင်းဆိုဖို့ကိုပဲသတိရကြတာများတယ်ဟုတ်ကဲ့အလုတ်ကဘယ်နှစ်အလုတ်ကမှလဲ ferry ရှိလားရောင်းပွေးရဲ့လာစာဘယ်လောက်ရှိလဲခွင့်နေရာဘယ်လောက်ရမှလဲပေါ့နော်ဒါပေမဲ့သူတို့မိနေတဲ့ချက်ကလုတ်လုတ်တယ်ဆိုတာကျွန်တော်ကကိုရောင်းတာပဲဟုတ်ကဲ့ sales လုပ်တာပေါ့နော်သူဝယ်ခြင်းအောင်လို့မျိုးပြောရတယ်အဲ့တော့တကယ်တမ်းဒီအထူးသဖြင့်တော့ middle management တွေမှာဒီမိကွန်မေးလေးရှိပါတယ်ဒီအောက်ခြေတိတ်ငယ်တဲ့အခုမှအလုပ်ဆောင်စားကလေးတွေအတွက်ကတော့ပြင်လွှားကြည့်ရယ်သူတို့အတွက်ကတော့ခုနဖြေရတာသူတို့အတွက်တော့အတွေ့အကြုံလည်းမရှိတော့ဒါကြောင့်မလို့အဲ့လူငယ်တွေအတွက်ကြာရင်လည်း interview တွေရသမျှအတွေ့အကြုံရအောင်မေးပါဝင်ပါခုနတစ်ခုနဲ့တစ်ခုသူတို့ပြင်ဆင်ချိန်လေးတွေပို့ပို့ရလာမယ်ပေါ့နော်အဲ့တော့ကျွန်တော်ဘာတွေ့ဘူးလဲဆိုတော့ကျွန်တော်တို့ company တစ်ခုမှလုပ်လုပ်တဲ့အခါမှာတစ်ချိန်မှာကျွန်တော်3-4နှစ်လောက်ရှိပြီလစာမတူမတူတော့အရေးစွန်ပြီးတော့တတိယကိုလာကုန်ကျွန်တော်ခေါ်တာ review လုပ်တာပေါ့ performance review လုပ်တော့ကျွန်တော်အရေးစွန်ပြီးတော့ပြောတယ်ကျွန်တော်မလောက်တော့ဘူးကျွန်တော်လာကတော့ထုံးစံအတိုင်းဈေးကြီးရလဲတက်လာလဲဆိုတော့3ရလဲဟဝန်တာတယ်တဲ့ငါမင်းဒီလိုပြောမှအောင်ငါစောင့်နေရပေါ့နော်ငါဟာလဲမင်းကိုလာကတူပေးခြင်းနဲ့တဲ့ဒါပေမဲ့ तू ਆ လဲဒီနိုင်ငံသားဆိုတော့ could you give me a few reasons ပေါ့နော် why should I increase you the salary ဆိုမင်းကအဲ့ဒါလေးပြောပါဆိုတော့ကျွန်တော်ရရှောက်ပြောတာပေါ့ကုန်စည်နှုန်းတွေကြီးတယ်လာကားတွေတက်တယ်ပေါ့နော်ဆိုတော့သူတို့ကအလို့ရှင်အဲ့ဒါကိုစိတ်ဝင်စားအောင်အပြင်ပါ factor ကိုလို့ဟုတ်ကဲ့ perfect factors ပေါ့အဲ့တော့ကိုလာကတူတောင်းသလောက်အဓိကတော့ဒီကျွန်တော် job နဲ့ဟို career လဲပြောဦးတယ်ပေါ့ job ကသဘောကတော့ကိုယ့်ရဲ့အချိန်အတွက်အလို့တစ်ခုကိုပေးပြီးရင်းနှီးမြှုပ်နှံလာရတာ nothing more or less ပေါ့ဒီ career ကကြတော့ responsibility တွေ skills တွေ performance တွေပိုးလာတယ်အဲ့တော့လာကတူးလီတူးတောင်းလီကိုကဘာပိုပေးမလဲပေါ့အလုပ်ကိုဘာပိုလုပ်ပေးမလဲပေါ့နော်အဲ့တော့ company တွေကမိကုန်းနှမျိုးမိလေးရှိရယ်
တမျိုးကတော့ခုနညီမမေးတဲ့မိကွန်းပေါ့နော်မိကွန်းကဘာကြောင့်ခံထားသင့်လဲဆိုရင်အကောင်းဆုံးမိကွန်းပဲပြင်ဆင်ထားရင်ကျွန်တော်ဒါတွေပြင်ဆင်ထားပါတယ်ကုမ္ပဏီကိုလေ့လာထားရမယ်ဒီအလုပ်ဒီအလုပ်ကကျွန်တော်ကိုခံထားခြင်းအပြင်ဘယ်လိုမျိုးကုမ္ပဏီအတွက်တိုးတက်ပါမယ်ကျွန်တော်လည်းဘယ်လိုအကောင်းဆုံးလုပ်ပါမယ်ဆိုတာမျိုးတွေကလူငယ်တွေအတွက်အကောင်းဆုံးဖြစ်သင့်တဲ့မိကွန်းပဲဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာအချိန်တက်တော့ထပ်ပြီးတော့တိုးလို့ရမှာဆိုရင်လည်းတိုးချင်ပါတယ်ဆရာသိချင်ပါတယ်သိချင်ပါတယ်အများကြီးပါဟုတ်ကဲ့ဟုတ်ကဲ့ပါပြီးတော့ဒီအခုလိုမျိုးခေတ်သစ်ပြုံးမေးအစီအစဉ်မှာဆွေးနွေးနေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လူငယ်တွေရောနောက်ဆရာပြောသလိုပေါ့နော်နောက်ထပ်career level တစ်ခုတက်မဲ့သူတွေအနေနဲ့ပြင်ဆင်နေတဲ့အကြောင်းအရာလေးသိချင်နေဆိုရင်တော့နောက်တစ်ပိုင်းမှာပရိသတ်တွေဖုန်းခေါ်ဆိုပြီးတော့ဆရာစီကနေအကြံဉာဏ်တောင်းခံလို့ရပါတယ်ရှင်ပြီးတော့ပရိသတ်တွေအနေနဲ့နောက်တစ်ပိုင်းမှာဆိုရင်ဖုန်းခေါ်ဖို့အတွက်ကိုပြင်ဆင်ထားဖို့အတွက်ကိုပရိသတ်တွေတောင်းဆိုချင်ပါတယ်နောက်တစ်ပိုင်းမှာဖုန်းခေါ်ဆုံးမှုနဲ့ပြန်လည်ဆုံးတွေ့ပါအောင်ရှင်